ဒီဗီဒီယိုလေးကတော့ကျွန်မရဲ့ breast cancer ဖြစ်ခဲ့ပုံနဲ့ operation လုပ်ခဲ့ပုံအစဉ်အဆက်ကိုပြပြပေးသားမယ့် video လေးပဲဖြစ်ပါတယ်။ကျွန်မရဲ့ကကြတော့လို့ပေါ့နော်။ဟိုရှင်ဘယ်လိုမှမလဲ breast cancer ဖြစ်သွားတာပေါ့ဖြစ်သွားတာမထင်မှတ်တဲ့အချိန်တစ်ခုမှာပေါ့နော်။ငါတင်လိုက်မယ်ပေါ့ပထမနေမှာလို့တင်လဲတင်ယူစီပေါ့မလုပ်တော့ဘူးငါဒီတိုင်းပဲနေမယ်ပေါ့နော်မလုပ်ဘဲနဲ့နေမယ်လို့အဲ့လိုတွေးရပထမကတော့ရေးမကြည့်ဘူးဒါအတိမလား။အဲ့လိုမျိုးစိတ်ကိုဆုံးဖြတ်ထားတယ်။ငါလောက်ရမှာငါလုပ်တင်ရငါလုပ်တင်လို့လုပ်တာအတိမလုပ်ကိုလုပ်ရမှာစစိတ်ကိုထားပြီးတော့ဆုံးဖြတ်ချလိုက်တယ်။အဲ့ချိန်မှာoperation လုပ်တယ်ပြီးရဲ့အချိန်မှာအဲ့ operation ပြီးရဲ့အချိန်ကနေစပြီးရနေ့ချိန်ထိနောင်နှမရအောင်ဟိုလိုစိတ်လည်းမညစ်ဘူးဘာလို့လဲဆိုတော့စစ်ချာစဉ်းစားဘူးဝါးရည်ဒီလားအဖြေတစ်ခုအဖြေထွက်လာပြီးဝါးရည်အဲ့တော့ဒါကြီးကိုကြည်နဲ့ကြည်လုပ်လိုက်တာလာပါ။ဟောလတလောကကြတော့ကျမကြီးမကောင်းလို့ခဏနားနေရပါတော့။တခြင်းနေရာလှုပ်ဖို့ရှိပါတယ်။အခုနောက်ပိုင်းလဲဟိုကျဘလို့ရမလဲ။စိတ်ပျော်ရွှင်မှုရတခြင်းနေရာလည်းပြန်ထုတ်ဖို့ရှိရယ်။ဘွေးလည်းဆိုဖို့ရှိပါတယ်။တခြင်းကတော့အသေးကွယ်ချင်းတော့ထွက်ဖို့ရှိရယ်။မျိုးစုံပေါ့တခြင်းလေးလှုပ်ဖို့ရရှိပါသေးရဲ့။အသေးကွယ်ချင်းကတော့လဲခဲတော့အသေးကွယ်ချင်းနားထောင်ရပူကြိုက်တာ။အသေးကွယ်ချင်းဆိုတာလည်းပူကြိုက်တယ်။အဲ့တော့အသေးကွယ်ချင်းလှုပ်ရပူစိတ်ပါရယ်ပေါ့နော်။အလပတ်တဟာတပဝဘေးပုတ်ကွေးတော်မဆိုပြဘူးပေါ့နော်အဲ့လိုချစ်တဲ့ချင်းရကြတော့ဒါမှမဟုတ်ထင်မဖဲနဲ့အဲ့နေရာကအဲ့လိုချစ်ဆိုင်အောင်တဲ့ပုံစံလေးတချင်းမှာပောက်သွားတာပေါ့တကယ်တော့ပုံစံရမ်းကြရပေါ့ပြမဆိုရင်ပေါ့နော်မိမသာဖြစ်နေမှနည်းနည်းကြရပေါ့ဒါပေမဲ့အဲ့လိုလူတွေကကြိုက်ကြရပေါ့နော်အဲ့တော်ဝန်တာပါရဲ့လို့ဟုတ်ဒီဗီဒီယိုလေးကတော့ကျွန်မရဲ့ breast cancer ဖြစ်ခဲ့ပုံနဲ့ operation လုပ်ခဲ့ပုံအစဉ်အဆက်ကိုပြပြပေးသားမယ့် video လေးပဲဖြစ်ပါတယ်ကျွန်မရကြတော့လို့ပေါ့နော်ဟိုရှင်ဘယ်လိုမှမလဲ breast cancer ဖြစ်သွားတာပေါ့ဖြစ်သွားတာမထင်မတဲ့အချိန်တစ်ခုမှာပေါ့နော်ဟိုအချိန်ကလေးတစ်ခုစားပြီးတော့ရမမစားဖြစ်တွေ့ရနေပြီးတော့ဆေးကင်းပြရပြီးတော့သားသားစီရနေဗျူတျက်ကြီးကင်ဆာဆိုပြီးတော့အဲ့လိုရပိုင်းတွင်းတစ်လအတွင်းမှာပဲ operation တွေလုပ်လိုက်ရတယ်ရပိုင်းတွင်းတိရတယ်ပေါ့အဲ့အချိန်မှာဟိုကွာကြီးကဘောင်မြန်ဖြစ်သွားပြီးတော့အဲ့လိုမျိုးပြရခတ်သွားတာအဲ့ချိန်မှာဘာမှမလုပ်နိုင်တော့ပဲနဲ့အဲ့ရနေစားပြီးတော့အခု4 5 6လလောက်ရှိပြီပေါ့နော်ဖျောက်ရအဲ့လိုစိတ်ကူတာစီးသွင်းနိုင်ပဲလုပ်နေရင်အနုပညာလုပ်ကိုနားထားပါတယ်ဘလို့စားပြီးသတိထားမိရလဲဆိုလို့ရှင်ပေါ့နော်ဟို main clay ရာအဲ့လိုမျိုးရှင်ဘက်မှာကိုယ်ရင်ဘက်ကိုပေါ့တလားတစ်ခါ menstruation ပြီးရဲ့အချိန်မှာလက်နဲ့လက်သုံးချောင်းနဲ့လိုမျိုးပေါ့ဆန်းတင်နေလက်ကိုအဲ့လိုမျိုးဆန်းတင်နေအဲ့ချိန်မှာ movement နဲ့အကျိတ်တို့ဘာလို့တွေ့ရင်အာနီးစက်ရာဆေးကောင်ပြရမယ်ပြီးတော့အဲ့လိုကိုယ့်ရဲ့ရှင်သာရေဖျားပြောင်းလဲတာအဲ့လိုမျိုးနစ်ဟိုကိုယ့်ရဲ့နစ်ဘက်ရှားတာမျိုးတို့ပြီးတော့အဲ့လိုပုံပြတ်သွားရယ်ကွာတိမလားကိုယ့်ပုံမှန်ဆိုင်မဟုတ်တော့ဘဲပြတ်သွားရယ်ဆိုလို့ရှင်ဒါ movement ပြောင်းလဲမှုပေါ့ဒါမျိုးဖြစ်လာပြီဆိုလို့ရှင်ဆေးကျင်းတော့ပြရမယ်ပေါ့အဲဆေးကျင်းပြပြီတော့ဆန့်တက်ရမယ်ဒါမျိုးကကင်ဆာရဲ့ရှေ့ပြေးလက္ခဏာတွေပေါ့အဲ့အမျိုးအရင်ကမသိရဘူးမသိခဲ့ပဲနဲ့အဲဒီတိုင်းပဲမဆမ်းမိဘူးကွာဒီတိုင်းပဲနေတာပေါ့ကိုယ့်ကိုဒီတိုင်းပဲနေဖြစ်တယ်အဲ့တော့မှကိုယ့်ရင်ဘက်ကအဲ့လိုကိုက်လာပြီနာလာပြီဆိုတော့မှဆန်းလိုက်တော့မှအချိန်ကတော့တွေ့ရတွေ့ချိန်မှာအချိန်ကနည်းတော့ကြီးနေတယ်ကြီးနေတော့အချိန်မှာပဲဆေးကုလိုက်တယ်ဒါမှကင်ဆာဖြစ်သွားတယ်မြန်ဆန်ဆန်မဲကျမကဒီအကျိတ်ကိုခွထုတ်ခဲ့ပါတယ်ဖြစ်တဲ့အထိအကျိတ်ဖြစ်တဲ့အထိကွာရိုးရိုးအကျိတ်ပဲဟိုမင်းကလေးတော်များဖြစ်ကြတာတင်ငယ်ချင်းတွေမှာလည်းရှိကြတယ်ဗောနော် G8 တို့အကျိတ်တို့ဖြစ်တယ်အဲ့လိုဟာလိုပဲထင်တာအဲလုံးဝဟို biopsy result ကိုလုံးဝစိတ်ဝင်စားအောင်ကွယ်အဲ့လိုအကျိတ်ပဲခွဲလိုက်တယ်ဒါကမာယုတ်ချက်ရင်ငါကောင်းသွားပြီဆိုပဲစိတ်ပဲရှိရဲအဲဒါပေမဲ့ biopsy လည်းထွက်လာရောကင်ဆာဆိုတော့အရန်ကိုအဲ့လိုမျိုးကဘာပြတ်သွားတယ်ဟိုကိုမမျောလင့်ထားတဲ့အဖြေပေါ့နော်ကိုကဒါတာမန်ကျိတ်လို့ပဲထင်တာဒါပေမဲ့ဒါကြီးရဲ့ကင်ဆာဖြစ်နေရဲ့ပေါ့နော်တခါမှကိုစိတ်ကူးတာမရင်ကြည့်ဘူးဒီကင်ဆာရောဂါဆိုပဲဟာကြီးပေါ့နော်ဒါပေမဲ့ကိုဖြစ်သွားခဲ့ပေါ့မမျောလင့်ပဲနဲ့ဟုတ်ကင်ဆာကတော့ကျွန်တော်မြန်ကြောက်ကြရပေါ့နော်ကြောက်ကြရဆိုတာသူကကြာရောဂါအခြေအနေကဟိုပုံတင်တွက်ချက်ထားလို့မရဘူးမှန်းဆထားလို့မရဘူးဒီလူမှာဒီဟာပြတ်ပြီမဲ့နောက်တစ်ယောက်မှာပြန်ဖြစ်ရှင်လည်းဖြစ်တယ်ပို့သူအဓိကပွားတာပေါ့နော်အဲ့လိုပွားတဲ့လက္ခဏာမျိုးရှိတာအမြင့်ပြတ်အောင်လို့ဟိုဆေးလည်းမရှိသေးဘူးဟိုကဲနဲ့လည်းဆိုင်နေပို့ဒီရောဂါအဲ့လိုကင်ဆာမဲ့နိုင်နေရတယ်လို့မျိုးပဲအဲ့လိုဆိုတော့လေဟိုကြောက်ကြရပေါ့နော်လူတွေကတော်တော်များများပြည့်စင်ကြအောင်ပြီးတော့အဓိကတချို့တွေလာပြောကြရပေါ့နော်ဟိုပတ်စံမရှိဘူးပေါ့အဲ့လိုကင်ဆာကုဖို့ပတ်စံမရှိဘူးကင်ဆာဆိုတာရေရှည်ကုရတဲ့ဟိုတော့ရဲယောဂါပေါ့နော်ဒီခဏလေးကုပြီးတော့ပုံအောင်မျိုးကုလို့ပျောက်သွားမျိုးမဟုတ်ဘူးပုံမှန်ရေရှည်ကုရတယ်ကုကုသချိန်ကလည်းကြာ6လတစ်နှစ်ကြာတယ်ပြီးရင်ကုသပြီးတဲ့အချိန်မှလည်းနောက်ဆက်တွဲဟိုဆရာဝန်နဲ့ပြန်ပြရတဲ့အချိန်မှလည်းဒါအချိန်တွေကကြာပဲပေါ့နော်ဟိုမတိမချင်းပဲ check up လုပ်နေရမယ်အမြဲတမ်းပဲကုသနေရမယ်ဆိုတာရေရှည်သွားမယ်ခရီးပေါ့အဲ့လိုမျိုးကြာတော့အဲ့လိုငွေကြီးလဲအဲ့လိုမျိုးအဲ့လိုဘယ်လိုပြောမလဲကုန်ကြရဲ့ယောဂါပေါ့အဲ့ဒါကြောင့်မလူတွေကမဖြစ်ချင်ကြတော့ဘယ်သူမှတော့အဲ့လိုမျိုးအဲဖြစ်ဖြစ်ချင်းတော့ကတော့အမေကမပြောပြအမေနဲ့နှစ်ယောက်တည်းရှိရတာဆိုတော့လေ
့ဟိုဟာအိမ်မှာနည်းနည်းရှိတော့အမေအသက်ကြီးနေတာကြတော့စိတ်ထိခိုက်မှာဆိုလို့ပေါ့နော်အမေလုံးဝတတိမပေးဘူးကိုနာမှာရှိတဲ့တငယ်ချင်းတွေကိုအရင်ဦးဆုံးပြပြရတယ်တငယ်ချင်းကတော့ဒီလိုမျိုးဖြစ်နေပြီတငယ်ချင်းတွေအကုန်လုံးပေါ့နော်အဲ့လိုမျိုးငါကလိုဖြစ်နေရဲ့အဲ့လိုမျိုးပြောပြီးတိုင်ပင်ဖြစ်တယ်အမေတော့မပြောပြဘူးနည်းနည်းနှစ်ပတ်လောက်ကြာပြီးတော့မှအဲ့ဖြေနှစ်ပတ်လောက်ကြာပြီးတော့မှလုံးဝညုံမသိနိုင်တော့ဘူးကိုမညာညာလေးဆိုအဲ့မပြောဘူးညရင်နဲ့အော်ငါကင်ဆာဖြစ်နေရငါတီရောမှလားမသိဘူးကြည်လာငါတီရောမှထင်တယ်အဲ့လိုမျိုးပေါ့တော့ကရင်လည်းအဲ့မပြောဘူးဒါအမေကအဲ့မသိဘူးအဲ့ညီမကညာဘက်ဒီမိတ်တာလဲဖုန်းတွေမသုံးဘူးနေနဲ့အဲ့လိုပြောနေတာတကယ်တော့ကိုကကိုကိုလောင်နေတာအဲ့နဲ့ကြာလာတော့ကိုလည်းပြပြလိုက်တော့မင်းဟိုဟာတမိခုခောက်ခွဲခဲ့တဲ့အချိန်ကတော့ဒီမျိုးကင်ဆာလို့ပြောတယ်အဲ့ပြောအမေကလုံးဝ strong ဖြစ်တယ်အခုထက်အများကြီးမာကိုမျောလင့်ထားတာလည်းမျိုးမဟုတ်ဘူးစိတ်ခိုက်မှထင်တာအဲ strong ဖြစ်တာပြောလဲဆိုတော့အဖေလေကင်ဆာဖြစ်ရင်ကုရမှာပေါ့တဲ့အာဆရာဝန်ကတော့မေးရပေါ့နော်မျိုးရိုးရှိလားလို့မေးရလို့မျိုးရိုးမရှိဘူးမလားလို့မျိုးရိုးလည်းမရှိဘူးတမီးကဘာလို့ဖြစ်တာတမီးကန်ဆိုးလိုက်တာလို့တမီးဖြေမှန်းနေရလားမသိဘူးဆိုတော့ဟာနင့်ဖွားရေဖိုးရရှိရလေအဲ့လိုပြောချင်တာမျိုးရိုးရှိရဆိုလို့ရှင်ပို့ပြီးတော့ကူးဆိုင်ဖို့လိုတယ်ဒါမျိုးကပြီးတော့ရင်သားကင်ဆာကကြတော့ကာကွယ်ဆေးမရှိဘူးအဲ့ဒါကြောင့်မလို့ဒီအကျိတ်တွေဖို့တွေကိုရည်ပြောင်းလဲမှုတွေကော့ကူပဲအမြန် check up လုပ်နေမှဟိုတော်ရကြမယ်လို့တော့ထင်ပါတယ်ဟုတ်အဓိကအဲ့လိုစိတ်ထိခိုက်သွားမှာကိုကြောင့်တခုခုထွက်သွားမှာပေါ့နော်ဟိုအသက်ကြီးရဲ့ခါကျတော့သူကထုံမပြောပေမဲ့လည်းပေါ့သူ့စိတ်ထဲမှာဒါလို1 day မှာပဲအော်ငါသမီးလေးလိုမျိုးဖြစ်နေရဲ့ဆိုပြီးတော့ဖြစ်မှာဆိုတော့မပြောရဘူးကိုကကိုကဆိုကိုရောကကိုခံစားရတာတမျိုးအမေစိတ်ညစ်မှာဆိုတာတမျိုးကိုမှစိတ်တွေအရင်ဖြီးစည်းနေအဲ့တော့ဆိုတကယ်ပြောမထွက်ပြောပြဒီကင်ချိန်တော့တော်တော်မွန်းချက်တယ်ဒါပေမဲ့အနားမှာရှိရတဲ့ငယ်တယောက်နှစ်ယောက်ကတော့တည်တယ်သူတို့နေတော့ရင်မှုပြတယ်အမြင်သူတို့ကလည်းနှစ်သိမ့်ပြေးရပေါ့နော်နှစ်သိမ့်ပြေးတဲ့ကြောင့်မလို့လည်းကိုနည်းနည်းအများကြီးရက်တည်နိုင်တယ်ပေါ့ဟုတ်ငယ်ချင်းတွေကတော့ကောင်းတယ်အကုန်လုံးဘီနာမှာရှိတဲ့ငယ်ချင်းတွေအားလုံးကခွန်အားပေးရဲ့အဲ့တို့ကြောင့်မို့သူတို့ကြောင့်မို့လဲဒါကိုဒီတိဒီလိုမျိုးရက်တင်ရလို့ထင်တယ်မလို့ဆိုတော့ operation မလုပ်ခင်တော့မှဆိုလို့ရှိရင်ငါဒါကြီးကိုလိုလိုရရတော့မယ်စိတ်ဘယ်လိုဆိုစိတ်မလုပ်ချင်ဘူးပေါ့တိမတခုဖြစ်ချင်လဲဖြစ်ဟာဆိုဟဲ့နေရလဲဘာဖြစ်လို့လဲမလို့ပါဘူးလှပီးသားတိရမတခုဆိုအဲ့လို support ပေါ့နော်အဲ့လိုဟိုရုပ်လဲလာပဲနေဘာမှမဖြစ်လဲနေရဖြူဖွေးရဖြူဖွေးပဲတိရမလားအဲ့လိုစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအမြင်တကယ်ချင်းနေခွန်အားတော်တော်လိုအပ်တယ်သူတို့ကြောင့်လဲကိုကဒါကိုတလို့ဖို့တတိရှိရဲဟိုတိရမလားဆုံးဖြတ်ချရတဲ့နေရာမှာသူတို့ပြောတဲ့စကားကြီးလဲပါပေါ့နော်သူတို့အားပေးစကားကြီးပါဩဒါငါလောက်ရမှာပဲဆိုရဲဟာမျိုးပေါ့ခေါင်းထဲကိုအတွေးရောက်စေရပြီးတော့မိသားစုပေါ့အမေကလည်းဟိုအမေကလည်းအမြင်ဘီးနားနေပြီးတော့ဟိုခွန်အားပေးရပေါ့နော်ဟိုဒီယောဂါဖြစ်လာပြီဆိုလို့ရှင်လူကဒီကင်ဆာဖြစ်တဲ့ရောလူတွေအားလုံးရဲ့စိတ်ထဲမှာသူတို့ကစိတ်တိခိုက်ကြတာပဲဒါထုံမပြတာပဲရှိတာဘာမှမဖြစ်ချင်အောင်အကုန်ကြောက်တဲ့ယောဂါကြီးဖြစ်တာဟဲ့တို့ကြောင့်မလို့သူတို့မှာစိတ်ပြည်မှုတွေရှိရဲတချို့ဆိုရင်ဈေးကူဖို့အတွက်ငွေကြေးစင်ပြေးလို့ဆိုလို့ရှင်ဒါသူတို့ငွေကြေးခက်ခဲတယ်သူတို့စိတ်ဖြစည်းမဲဒါသူတို့မိသားစုမှာပေါ့ဝန်တော့ဘူးဖြစ်နေမလားဆိုတဲ့စိတ်ရှိမဲပြီးတော့ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုစိတ်သွေးလိုက်ပြီဆိုတာနဲ့တိမလားစပင်းညွတ်တဲ့ကရုံးမကြီးဖြစ်သွားတယ်အဲဆိုကျွန်မဒါအဲ့လိုမျိုးတွေပေါ့နော်အများကြီးပဲစိတ်ပိုင်းရောရုပ်ပိုင်းရောစိတ်ထိခိုက်တယ်ဒါတွေအားလုံးကိုဘေးနာတငယ်ချင်းတွေမိဘတွေဆွေမျိုးမိတ်ဆွေရဲ့အကူအညီတာမရှိဘူးဆိုရင်ဒါလုံးဝလူကအောက်ဆုံးထိကြပါမှာဒါတို့အဲ့လိုမျိုးအပင်းနေတို့ဘေးနာနေခွန်အပေးလို့ဒါဒီလောက်ထိစိတ်တက်မကြပဲနဲ့ဒါအခုဆိုအေးဆေးပဲယောဂရှိရဟုတ်တယ်စိတ်သွင်းတယ်သွင်းစားချင်ချင်မှစိတ်သွေးသွင်းလိုက်တယ်ပြီးရခါကြရင်ကိုယောဂတယ်မဟုတ်တလို့ပဲကိုကကိုသိရမလားတော်လာနေကိုကိုလည်းဒီယောဂရှိရလို့လည်းမတွေးတာကိုစရာရှိတဲ့အချိန်မှာကုလိုက်တယ်ပြီးရင်ငါတာမန်ပဲတကယ်ချင်းနေတာမန်လို့ပဲသွားလာနေထိုင်နေပေါ့ဟုတ်အမေကကြတော့အမေဘလို့ခွန်အားပေးလဲဆိုတော့အမေကဟိုပြောတယ်အမေပေါ့တမီးဒါမျိုးဒါဖြစ်နေပြီပေါ့နော်အဲဆိုလို့ရှင်တိမာလားမသိဘူးတိရောမာလားမသိဘူးပေါ့ဘလောက်ကြာမလဲမသိဘူးအဲ့လိုမျိုးပောက်ကြရပြီပေါ့ကိုကလည်းမသိရခါကြတော့ရှောက်ပြောတာပေါ့နော်ပြောတော့အမေကပြောတယ်ဟဲ့နင်မသိဘူးနဲ့လူဆိုတာတတန်းရှိတဲ့လောက်ပဲနေရတာတည်ရမလားကံပါတဲ့လောက်ပဲနေရတာနင်တည်ချင်မှဆိုပါအောင်မနင်ကံမကုန်သေးမသိဘူးနင်မသိချင်လဲနင်ကံကုန်နေတေးရမှာပဲအဲ့တော့လူတေးတဲ့မျိုးတဲ့နေပဲဒီယောဂါရှိရလူမှမဟုတ်ဘူးယောဂါမရှိရလူတွေတေးရတာပဲနောက်ဆုံးမှလူတွေတေးကြရမှာအဲ့တော့ဒါကြီးကိုတွေးပြီးတော့ကြောက်နေကြမလို့ဘူးလို့ဆရာရှိရကိုလောက်ပြီးတော့အကောင်းဆုံးဒီရှစ်ကိုဘယ်မှာနေထိုင်နေအချိန်မှာကိုလို့ဆရာရှိရအကောင်းဆုံးလောက်ပြီးဖြတ်တန်းရမယ်ဘဝကိုတည်ရမလားဟိုတေးမှာပဲလို့တေးတော့မှလားလို့တွေးပြီးတော့ကြောက်နေကြမလို့ဘူးတဲ့လို့ဆရာရှိရပဲလို့မေ့တာအချိန်တိုင်းတော့သူပြီးွားလိမ့်မယ်အရာအလုံးကအဲ့လိုမျိုးပြောပါတယ်မင်းကတော့ဟုတ်တယ်မင်းကလေးပေါ့နော်မင်းကလေးလည်းဖြစ်တယ်ပြီးတော့ဒီယောဂါကိုဖြစ်ရတာလေမင်းကလေးလည်းဖြစ်တယ်ပြီးတော့အသက်ကလည်းငယ်လို့ပြောပါမော်29ဆိုတော့လေအဲအချိန်မှာဟိုဘယ်လိုလဲအိမ်တော်လည်းမရှိဘူးအဲအချိန်မှာဒီ operation လုပ်ရမယ်ဒါ remove လုပ်ရမယ်ဆိုတဲ့အချိန်မှာတော့အများကြီးစဉ်းစားရတယ်စစအူဆုံးချင်းဒီလိုမျိုးလုပ်ရတော့မယ် operation လုပ်ရမယ်ဆိုတဲ့အချိန်မှာဘာတွေးလဲဆိုတော့အဲဒါကြီးတော့ငါမလုံးနိုင်ဘူးသိရမလားငါ့ကိုမွေးတော့အဲ့လိုမျိုးဟိုအင်္ဂါဆုံဆုံးလင်းမပေးထားတာငါအဲ့လိုမျိုးဖြစ်သွားရင်စိတ်ကစိတ်မချမ်းသာဘူးကိုယ်ကိုတွေးရအဲ့တော့ငါမလုံးရှင်ဘူးဒါကြီးကို
ငါတည်လိုက်မယ်ပေါ့ပထမနေမှာလူတည်နေတည်စီပေါ့ငါမလုပ်တော့ဘူးငါဒီဟိုင်းမဲ့နေမယ်ပေါ့နော်မလုပ်ဘဲနဲ့နေမယ်လို့အဲ့လိုတွေးတယ်ပထမကတော့တွေးနောက်ပိုင်းကြာလာတော့ကြာလာတော့တပတ်နှစ်ပတ်လောက်ကြာတော့အတွေ့ရပြောင်းလာတယ်။အော်ဒေါက်ကကြီးမှာအသက်ရှင်မှုရေးကြီးတယ်အသက်ထက်အရေးကြီးတာမှမရှိဘူးငါမတည်မချင်းငါလှုပ်ရှင်တာအများကြီးလှုပ်လို့ရတယ်ဒါကဘာမှတည်ရမလားဟုတ်အဓိကအရာမဟုတ်ဘူးတည်ရမလားရေးမကြည့်ဘူးဒါတည်မလားအဲ့လိုမျိုးစိတ်ကိုဆုံးဖြတ်ထားတယ်ငါလှုပ်ရမှာငါလှုပ်တင်ရငါလှုပ်တင်လို့လှုပ်တာတည်ရမှာလှုပ်ကိုလှုပ်ရမှာစိတ်ကိုထားပြီးတော့ဆုံးဖြတ်ချလိုက်တယ်အဲ့ချိန်မှာ operation လုပ်တယ်ပြီးရဲ့အချိန်မှာအဲ့ operation ပြီးရဲ့အချိန်ကနေစပြီးယနေ့ချိန်ထိနောင်တမရအောင်ဘယ်လိုစိတ်လဲမညစ်ဘူးဘာလို့ဆိုတော့စစ်ချစစ်နှုတ်ဝါးကြီးတည်လားအဖြေတစ်ခုအဖြေထွက်လာပြီးဝါးကြီးအဲ့တော့ဒါကြီးကိုကြည်နဲ့ကြည်လှုပ်လိုက်တာအဲ့တော့အခုချိန်ထိဘာမှဝမ်းနည်းမှုလည်းမရှိဘူးနှမျောကလည်းမရှိနောင်တရလည်းမရှိဘူးကိုကောင်းကိုလှုပ်လိုက်တယ်လို့ပဲတွေးပါတယ်ဟုတ်မူမန်နဲ့လက္ခဏာတစ်ခုခုတွေ့ရပြီဆိုလို့ရှိရင်နီးစက်ရခွဲစစ်ဆရာအောင်လည်းအမြန်ဆုံးပြပြီးတော့စိတ်ကူးတမှုစိတ်ဆုမှုခံယူစိတ်ကူးတမှုခံယူရမယ်ပေါ့နော်ဒါတွေကကျွန်မအခုမှသိခဲ့ရတယ်အဲ့တော့အားလုံးကိုယူဆိုင်စီစဉ်နေဟုတ်တယ်တချို့ဆိုပေါ့နော်အခု page မှာ video တင်လိုက်တော့လာပြောကြရတယ်ပေါ့နော်ဒါအမှမလို့ဒါကျွန်မတို့ဆိုလို့ရှိရင်ပတ်စံမရှိဘူးကုစီရစိတ်ကမဲ့ပတ်စံမရှိဘူးပေါ့ဟုတ်ပါတယ်ပတ်စံလည်းအရင်ကုန်တယ်ပေါ့နော်မရှိရလူတွေနေကြတော့ခက်ခဲမယ်မှကျမကိုယ်တိုင်လည်းအရင်ရှိနေလို့မဟုတ်ဘူးဒါအလေလက်ပဲဒါမဲ့လေဟိုဘယ်လိုပြောချင်တာကိုတက်နိုင်တဲ့ပမာဏငွေပမာဏတွေရပဲဟိုအကောင်းဆုံးကိုဘယ်လိုရှင်းတန်းအောင်ကုသရမလဲဆိုတာကိုပဲတွေးနေလို့တော့ထင်ပါတယ်ပေါ့နော်ဟိုကိုမလုံးနိုင်တဲ့အရာကိုစိတ်ညစ်ပြီးတော့ဟိတဲ့ကြနေယောဂဓာန်စိတ်ညစ်ကြတဲ့ဓာန်နဲ့ပုံပြမန်းရမယ်ပေါ့အဲ့တော့ကိုလုံးနိုင်တဲ့ငွေပမာဏတွေကကိုလုံးနိုင်တဲ့ limit တွေကငါဘာလေးကိုအကောင်းဆုံးနိုင်ဆိုတာတွေးပြီးတော့အကယ်၍ဘာမှမလုံးနိုင်တော့မှအစာရှောင်မယ်တည်မလားအချိုတွေမစားဘူးတဲ့ရည်မစားဘူးတော့ကြာရှည်ခံပါရည်မစားဘူးတမင်းနဲ့ဟင်းမြောက်ကောင်းမစားမယ်အဲ့လိုမျိုးပေါ့စင်ကျင်လေးတော့နေွားပေါ့နော်အဲ့လိုပဲအကျံပေးချင်ပါအရင်တော့စိတ်တက်မကြကြပါနဲ့စိတ်မညစ်ကြပါနဲ့လို့ဆိုယောဂဒဏ်ရေစိတ်ညစ်တဲ့ဒဏ်ရေဆိုရင်လေဟိုစိတ်တက်ရင်ကြအောင်ပါဆိုလို့အဲ့တော့ကိုလုံးနိုင်တာလေးကိုလုံးနိုင်တဲ့ပမာဏတွေရပဲအကောင်းဆုံးလီနန်လေးကိုရွေးချယ်ကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ဆက်ဆက်ခွဲအခုဆေးသွင်းနေရပါနော်ဆေးသွင်းပြီးသေးဘူး၃ကြိမ်သွင်းမှုကျန်သေးရဲ့ဆေးရ၈ကြိမ်သွင်းရမှာဆိုတော့လေဆက်ဆက်ဆေးဒဏ်တော့တော်တော်ခံရတယ်ဆေးဒဏ်တော့အရင်ခံရတယ်လူလေပဲဆေးသွင်းတစ်ပတ်လောက်ကတော့လူပမာဖြစ်နေပြင်ပြန်ကျန်ကောင်းဝိုင်းဆိုရင်ပုံမှန်တိုင်းပဲသွားလာဆက်တော့တယ်ယောဂကိုမိထားထုံးစံတိုင်းအဲဆေးကင်းပြမယ်ရက်နီးလာတော့မှဆေးကင်းပြန်ပြရပြီးဆေးပြန်သွင်းတယ်ပြီးပြန်ကောင်းဝိုင်းပုံမှန်တိုင်းပြန်နေတယ်ဒီလိုပဲမိပြောက်ပြောရွှင်မဲ့တက်နိုင်ဆုံးနေပါတယ်ဟုတ်ဘယ်လိုပြောရမလဲကြောက်ကြတာပေါ့နော်အမလည်း strong ဖြစ်လာဆိုမှဖြစ်ဘူးတကယ်တော့လေဟိုဒီဟာကြီးကိုဘယ်သူမှလည်းဖြစ်မယ်မထင်ပါဘူးကိုဒီယောဂကြီးဖြစ်ပြီးဆိုတာကင်ဆာလို့တိလိုက်ရတဲ့အချိန်မှာတော့ဘယ်သူမှစူအကုန်ပြိုလဲကြမှာပဲအမလည်းပြိုလဲဘုံဘုံလဲဝါလဲဝါပြီးတော့မှတွေးပြီးတော့လုံးတင်လုံးထိုက်တာကိုတစ်ဆင်ချင်းပြန်လုပ်ရတာပေါ့နော်ဒါလဲနေလို့မှမပြီးွားတာဒီယောဂါပျောက်တော့မှမဟုတ်ဘူးလေအဲ့တော့ခုစီရရှိရကိုလို့စီရရှိရဆက်လုံးမဲ့ပြီးတော့အကောင်းဆုံးရှင်သန်မှာပေါ့အဲ့တော့ဒီတိုင်းပဲဆက်သွားတာပါအခုဒီယာယောဂါဖြစ်တာပေါ့နော်ဘယ်သူမှမသိကြအောင်ပြည့်တက်လည်းမသိဘူးတငယ်ချင်းတချို့တငယ်ချင်းနေဆိုတာမသိဘူးဒီပုံဝင်အခုလက်ရှိအနီးကပ်ပေါင်းနေတယောက်နှစ်ယောက်လောက်ပဲခုပြပြရတာပေါ့နော်ရင်ဖွင့်တာဘာလို့ဆိုတော့မသိစေချင်ဘူးဒီကိုဒီလိုမျိုးဖြစ်နေရကိုဒီလိုအားငယ်နေပါအားလဲနေပါဆိုတာဘယ်သူမှလည်းပေးမသိစေချင်ဘူးဟောပြီးတော့သူတို့တိွားလည်းစိတ်ညစ်သွားတာပဲရှိမှလေအဲ့တော့ဘယ်သူမှမပြောရဖြစ်ဘူးဒီ video တိုင်းတော့မှပဲတော်တော်များများသိသွားတယ်။တကယ်ချင်းနေရာအစားဟဲ့ဘာလို့ငါတို့ကပြောပြရလဲနေငါတို့ခုမှသိရဲပရိသတ်တွေကလည်းမသိဘူးညီမလေးရဲ့အမအခုမှသိရဲသိရမလားအဲ့လိုမျိုးပေါ့မပြောပြအောင်ဆိုတာတခြားမဟုတ်ပါဘူးဒီအဲ့တလောတော့ကဆိုရင်အရန်စိတ်ဖြစ်စီရောလေဟိုဘယ်လိုမှမလဲအဲ့ယောဂအကြောင်းပြောရတယ်မြေကြီးကအတူလိုလိုကြာတာအဲ့လိုတယောက်မင်းတစ်ခါကြာတယောက်မင်းတစ်ခါကြာအဲ့တော့အဲ့ကြောင့်မလို့မေးပြောလဲပြောချင်အောင်တွေးလဲမတွေးချင်အောင်အဲ့ကြောင့်မေးတာအဲ့ကြောင့်ဘာမှမပြောပြတာပေါ့နော်အခုကတော့ဂျာ6လကျော်လောက်ကြာပြီဒီဟာဖြစ်ယောဂတည်ရဲ့အချိန် operation လုပ်တာဆေးသွင်းတာ6လကျော်လောက်ကြာပြီဆိုချင်မှာကိုယ်လည်းနည်းနည်းတည်ငြိမ်နေပြီဒီဟာကိုဒီယောဂနဲ့ပတ်သက်ပြီးတော့ဒီလိုအေးစိတ်ပြောနိုင်နေပြီဘာမှအဲ့လိုတည်ငြိမ်နေတဲ့အချိန်ကြတော့မှအားလုံးသိပြရပါဟုတ်အခုနောက်ပိုင်းအဲ့လိုတချင်းလှုပ်ဖို့ရှိရဲဒီကြားထဲမှာလဲကိုပင်မန်းတက်တာရဲ့ခါကြရင်တချင်းလေးတွင်းဖို့တချင်းလေးလှုပ်ဖို့အတွက်အဲ့လိုစိတ်ကူးလေးစပြီးရောရှိနေပြီဆိုတော့တချင်းလှုပ်ရပြောရဲဆိုတော့လေဟိုကူပြော်ရလေးကိုလှုပ်ပြီးရောနေွားမလို့စိတ်ကူးထားပါတယ်ဒီနောက်နေကောင်းွားရဲ့ခါကြရင်လဲတချင်းတက်လေးထွက်ဖို့ရှိပါတယ်ဟုတ်ပျော်ရွှင်မှုတိုးတယ်တော့မရှိပါဘူးဆိုတော့ပျော်အောင်နေနေရပါတော့ပျော်အောင်နေနေရဲ့အဲ့လိုဟိုးရင်ရလောက်တော့လွတ်လပ်ပျော်ရှင်တဲ့စိတ်မရှိတော့ဘူးအခုကတော့တည်မလားဒါပေမဲ့ဟိုအခုဖြစ်နေတဲ့အချိန်အနေထားပေါ်မှာပဲကိုဘလို့ပျော်အောင်နေရမလဲကိုစိတ်သက်သာအောင်ကိုဘလို့နေရမလဲဆိုပြီးတော့ပဲနေထိုင်နေပါတယ်ဟုတ်ဟုတ်ဟုတ်အရင်ဝန်တာပါအခုချိန်ထိဟိုနေရာကတချင်းကိုအပြေးကြဟို၄၅နှစ်လောက်လို့ရှိပြီတချင်းထွက်တာလေဒါအခုချိန်ထိကိုအပြေးရကြတော့မယ်မှတ်မိကြတော့မယ်ငါထောင်ကြတော့မယ်ဆိုရတော့အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်လည်းဒီထက်အများကြီးအပြေးကြပါအောင်လို့ဟုတ်ပရိသတ်တွေပြောနေတာကြတော့အဲ့လိုကျမယူဆိုင်ကြပါလို့အလုံးတကယ်တော့ကျမချင်းဒီလက်တပါပေါ့နော်ကိုတကယ်ကိုတကယ်နေမကောင်းမှသိရဲတကယ်မကျမ်းမရင်ကအလကားပဲအဲ့လိုပျော်ပျော်လည်းမပျော်နိုင်တော့ဘာမှမလုပ်နိုင်တော့မကျမ်းမရင်က
တော်တော်များများအဆင်မပြေဘူးအဲ့တော့ကျမအောင်နေကြပါအမျိုးသမီးလည်းယူဆိုင်ကြပါအခုလိုမျိုးခုနပြောခဲ့တဲ့လိုမျိုးပဲပေါ့နော်အဲ့လိုမျိုးရှင်သားကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်ဒါကိုယ်တိုင်ကြုံတွေ့နေရတဲ့အခါကျတော့အဲ့ဒီဟာလေးလည်းသတိထားယူဆိုင်ပြီးတော့စမ်းစစ်ကြပါလို့ကိုယ့်ဝတ္တကိုအမြင်နဲ့ပေါ့နော်ပြီးတော့လည်းဒီယောဂါကဘယ်သူမှမကြုံတွေ့ကြပါစေနဲ့လို့အားလုံးစတင်ပြပါရှင့်